ရေတော့ဆိုပေါ့နော်အားလုံးပဲမင်္ဂလာပါဒီနေ့ကလေးအကြီးဆောင်းပါတော့တနေတဲ့မုံတော့ဆောင်းနေတာတော့နေတိုက်လိုပဲဘာဖြစ်လဲဒီနေ့နည်းနည်းလေးထူးထူးဆက်ဆက်ပြားစီရစီတယ်အမားတွေကလေးမွေးတာပေါ့နော်အမားတွေကလေးမွေးဆိုရင်ဒီချီရောစရာကြီးဘာကြီးညာကြီးပေါ့အဲ့လိုပြောအခုကလေးကြောက်တော့လဲကိုကလေးကြောက်တော့လဲချစ်စရာလေးပေါ့နော်ရောရမှလည်းမသေးဘူးပေါ့ငါသမီးလေးဒီဖေသမီးလေးအဲ့လိုမျိုးပေါ့နော်ချီးတယ်တော့အများကြီးပါတာချီးတယ်အများကြီးဒါပေမဲ့အဲ့ချီးကဟိုဟာဖေလို့အခါပိုင်းမရှိလို့မဟုတ်နော်သူမစီတဲ့အဲ့ဒီဘာဝီတွေအကြီးတွေလဲပေးတဲ့အချိန်မှာသူပါချတယ်မနေ့ကပေါ့နော်သူမေချီးတယ်သူမေချီတော့သူမေအကြီးပေါ်မှာလဲချီးပါချတယ်နော်ဒီမှာတွေ့လားပန်းမဟုတ်နော်ပန်းနဲ့ဘေးမှာအကြီးမှာချီးပါချတယ်နော်သူမေအကြီးပေါ်မှာလဲချီးပါတယ်ဒီပေါ်မှာလဲချီးပါတယ်တေးသေးလေးအကြီးတွေဆိုရင်ဆက်ပမုံနဲ့မဆော်ရဘူးနော်ဒီမှာအဲ့လိုမျိုးဒီလိုမျိုးအဝမွေးကြီးနော်အဝဆော်ဆက်ပြအကြီးပေါ့သူရဲ့အရာအဲ့လိုမျိုးနေနော်ကြည်လေးဘူးထဲထည့်ထားရေတန်ဘူးမဟုတ်နော်အဲ့လိုဟာလေးမျိုးနဲ့ဆော်ရပါတယ်ကလေးလေးရဲ့အသေးသူရဲ့အသားတွေဒီဘာတွေဆက်ပြမုံမကိုင်အောင်ပေါ့နော်ဒီဟာတွေလောက်ရတာနော်ကလေးလေးအကြီးဆိုရင်ဒီဟာတွေမျိုးဆော်ပေးပါဘိုင်ဘိုင်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာပါ